အလုံးမေမင်္ဂလာပါရှင်စောကြီး YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။မိသားစုတွေဒီတစ်ခါမှတင်ဆက်ပြီးမယ့်ပရလောကဇာတ်လမ်းလေးကတော့တာမောင်နဲ့ကုကုပင်ကတပည့်ကြီးရှုတဲ့ပရလောကဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာပါ။ဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်ရဲ့ Channel လေးကို Subscribe လုပ်သားပေးကြဖို့မျှတရက်ခင်များစီ။ဒီလိုသင်လေးတွေတင်နိုင်မှသိနိုင်ဖို့ပေးနာကခေါင်းလောင်းလေးကိုလည်းနှိပ်ပေးသားကြပါအောင်နော်။ဟုတ်ကဲ့ပါရှင်။ဒါဆိုတော့ဒီဇာတ်လမ်းလေးကိုစတင်တင်ဆက်ပေးသွားကြပါမယ်။မြန်မာနိုင်ငံအထက်ပိုင်းဒေသတစ်ခုမှာအေးသားရဆိုတဲ့ရွာငယ်လေးတရားရှိပါတယ်။ကိုလိုနီခေတ်ဥပိုင်းလောက်မှာတော့အဲ့ဒီရွာလေးမှာတူတက်မှုရှိသေးပါ။အိမ်ကြီးရလေး90လောက်သားရှိပြီးတရွာလုံးလူလူမှာတော့တောင်ရအလုပ်ကသာလုပ်ကင်လေးရှိကြပါတယ်။တူတူခြားခြားဆိုသလိုအဲ့ဒီအေးသားရရွာလေးကမုတ်ဆိုးအလုံးနဲ့အသက်မွေးတဲ့သူတယောက်ရှိပါတယ်။ထို့သူကတော့အသက်30ကျော်ခန့်ရှိတဲ့တာမောင်ဆိုသူဖြစ်ပါတယ်။ကိုတာမောင်ဟာစနီးတင်နဲ့တာတယောက်ရှိပါတယ်။ကိုတာမောင်ရဲ့ဇနီးဖြစ်သူမတ်တင်မီကတအူတီတော်သမီးဖြစ်တဲ့အတွက်ယောက်ျားရပေမဲ့မိဘတွေကအိမ်မခွဲစီပဲသူတို့နဲ့တူတူနေစီပါတယ်။ဒါကြောင့်ကိုတာမောင်တို့လည်းအိမ်မခွဲတော့ပဲယောက်ျားမတွေနဲ့အတူနေထိုင်လာခဲ့တာ။အခုဆိုသားလေးတော်မှ9နှစ်ကျော်6နှစ်တည်းတည်းရောက်လာခဲ့ပြီဖြစ်ပါတယ်။ကိုတာမောင်ရဲ့ထူးခြားချက်ကတော့သစီတရေဆိုတာတွေကိုမကြောက်တတ်တဲ့အကြောင်းပဲဖြစ်ပါတယ်။ငယ်စဉ်ကလေးဘဝတွေကယခုချိန်ထိသစီတရေဆိုတာကိုလည်းမမြင်ခဲ့ဘူးပါ။အစိုးတယောက်ဖြစ်တဲ့အတိုင်းညရင်ညတာမှာတော်ရဲတောင်နေမှာနေခဲ့ဖူးတာကြောင့်သွေးကောင်းသူတယောက်လို့ဆိုရမှာပါ။အဲ့ဒီအေးသားရရွာလေးမှာတော့အေးအေးချမ်းချမ်းဖြစ်ပြီးမြလူပြောသူပြောများနေတဲ့အကြောင်းတရားရှိပါတယ်။အဲ့ဒီအကြောင်းကတော့ရွာအနောက်ဘက်မှာရှိတဲ့ကုကုပင်ကြီးပဲဖြစ်ပါတယ်။အဲ့ဒီကုကုပင်ကြီးဟာနှစ်ပေါင်းကြာမြင့်နေပြီဖြစ်တာကြောင့်အလွန်ကိုကြီးမားပြီးအကိုင်းခက်တွေနဲ့ဝေဝေဆဆာအုံအုံဆိုင်ဆိုင်ရှိလာပါတယ်။အဲ့ဒီပင်ကြီးမှာတပည့်ကြီးတကောင်နေထိုင်နေလို့လေနာမည်တင်ကြည့်နေတာဖြစ်ပါတယ်။ဘုရင်ခင်နှစ်တီကလေးကအခုချိန်ထိအဲ့ဒီအပင်ကြီးအောက်ကိုမိသူတို့တယောက်ကမှသွားလာရင်ချင်းမရှိခဲ့ပါ။တကယ်လို့မသိလို့ပဲဖြစ်စေအကြောင်းတစ်ခုခုကြောင့်ပဲဖြစ်စေအဲ့ဒီအပင်ကြီးရဲ့အောက်ကိုသွားမိရင်ကြောင်လန့်စရာတစ်ခုခုဖြစ်ပြီးပြန်လည်ပြေးခဲ့ကြပါတယ်။၎င်းအေးတာရရွာလေးကနေတခြားတနေနေရာကိုသွားတဲ့လမ်းကလေးအဲ့ဒီအပင်ကြီးနီးမှာပဲရှိပါတယ်။ဒါပေမဲ့ခီးသွားတဲ့ဟာအရေးကောင်းစွာရတဲ့အဲ့ဒီပင်ကြီးမှာမနာရဲကြပါတနေ့မှာတော့ကုတောင်မောင်နဲ့တငယ်ချင်းတက်တိုင်ဟာရွာအနောက်ဘက်ထရိုရင်မှာထရေတောက်နေကြပါတယ်အချိန်တော်ကြတဲ့အခါအတော်လေးလည်းမူလာခဲ့ကြပါတယ်အဲ့ဒီခိုင်လူတယောက်ကကုတောင်မောင်ကိုပြောလိုက်ပါတယ်တောင်မောင်မင်းရမှုတ်ဆိုးဆိုတော့တောရင်မှာညအိတ်ညနေရှိရတာမင်းမကြောက်ဘူးလားကွာအာကြောက်စရာလားကွာတရေကဘာမို့လို့လဲအေးအဲ့ဒါကြောင့်ငါမင်းတို့တခုပြောမလို့ကွာ။ဘာပြောမလို့လဲ။တိလို့လေကွာ။တိုးရွာနောက်ကကုကုပင်ကျိုးမင်းသိတယ်မို့လား။သိတာပေါ့ကွာ။ဘာဖြစ်လို့လဲ။အေးအဲ့ဒီပင်ကြီးမှာတရေချုပ်တယ်ဆိုတာကိုရောမင်းသိလား။အဲ့ဒီခါကုတာမောင်လည်းမထီလေးစားဟန်နဲ့။သိတာပေါ့ကွာ။အေးဒါပေမဲ့ငါလုံးဝမကြောက်ဘူးနော်။တစ်ခါတစ်ခါတော့အဲ့ဒီအပင်အောက်မှာနားနားပြီးတော့ပြန်လာတာကွာ။အဲ့ဒီစကားကြောင့်သူရဲ့တငယ်ချင်းတက်တိုင်လည်းအံ့ဩသားခဲ့ကြပါတယ်။အဲ့ဒီနောက်လူတယောက်ကထပြောပြန်ပါတယ်။ဒါဆိုမင်းနဲ့ငါနဲ့လောင်စာလုပ်ကြမလား။ဟေးအလောင်စာ။ဘာလောင်စာလဲ။မင်းအဲ့ဒီပင်ကြီးအောက်မှာတညတော့အိပ်ရမယ်။မနေ့တည်းဘာမှမဖြစ်ပဲပြန်လာနိုင်ရင်ငါ့အိမ်ကစိတ်တကောင်ပေးမယ်။အဲ့ဒီစကားကြောင့်ကိုသားမောင်တယောက်အပြော်ကြီးပြောသားခဲ့ပါတယ်။တညအိပ်လိုက်ရုံနဲ့စိတ်တကောင်ရမှဆိုတော့ပျော်လွန်းလို့ထထောင်ခုံပြစ်လိုက်ချင်ပါတယ်။ဟဟတညာလေးအဲ့ယုံနဲ့စိတ်တကောင်ရမှာတကယ်ကျင်းသေးတယ်နော်တကယ်ပါကွာမင်းမအဲ့ရယ်ပဲပြန်ပြေးလာရင်မင်းတရက်အမဲပြက်လာတဲ့အကောင့်တကာငါတို့ပြန်ပေးရမယ်လို့လေကြိုက်တယ်ကွာစိတ်လိုက်ငါဒီညပဲသွားအိမ်မယ်တာမောင်ကွာတခြားသူမဟုတ်ဘူးကုတာမောင်လည်းအပြော်ကြီးပြော်ပြီးသွားအိမ်ဖို့သဘောတူလိုက်ပါတယ်သူတကဗာများခက်လို့လေတော်ရဲတောင်းနေတော့မှညအိတ်လာခဲ့တာအခုလိုအိမ်ယုံနဲ့စိတ်တကအချောင်ရောက်အောင်မယ်လို့တွေးတောနေလိုက်ပါတယ်။ကိုသားမောင်နဲ့တငယ်ချင်းတစ်တိုင်လည်းညောင်မွှချူတာနဲ့ရွာအနောက်ဘက်မှာရှိတဲ့ကုကုပင်ကြီးရှိရာကိုထွက်လာခဲ့ကြပါတယ်။အပင်ကြီးနာကိုရောက်မှတော့ကိုသားမောင်ကဆိုပါတယ်။ရောက်နေ။အသွားပြီနော်။မနေ့ရောက်ရင်သာမင်းတို့ကစိတ်တကောင်ပေးဖို့မမေ့ကြနဲ့။အဲ့လိုပြောပြီးအာလီရှာလီနဲ့ပြောလို့ထွက်ခွာသွားပါတယ်။ကျန်တဲ့သူတွေလည်းရှင်တမမနဲ့ကြည့်ပြီးပြန်လာခဲ့ကြပါတယ်။ကုတာမဟာအပင်ကြီးအောက်ကိုရောက်တာနဲ့ပါလာတဲ့အရှက်ပလန်လက်ကျန်ကိုကောက်ပြီးတော့မော့ချလိုက်ပါတယ်။ကြောက်လို့မဟုတ်ပဲမူမူနဲ့အိပ်ပျော်သွားပြီးမနေ့ရောက်ဖို့ကအရေးကြီးတယ်လို့တွေးမိလိုက်ခြင်းဖြစ်ပါတယ်။
အဲ့ဒီနောက်မှာတော့အယက်ရှင်ကြမူဝီလာပြီးအိတ်ချင်လာပါတယ်အဲ့ဒီခါထူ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 စဉ်းစားမနေတော့ပဲအမျက်စုံတစ်ခုကိုကြောမိလို့အိတ်ချလိုက်ပါတယ်အချိန်ဘလောက်ကြာအိတ်ပျော်သွားတယ်မသိပါမိမိကိုတစုံတယောက်ကစိုက်ကြည့်နေတယ်လို့ခန့်စားလိုက်ရတာကြောင့်ကိုသားမဟာပြက်ကနေလက်နှုတ်လာပါတယ်အဲ့ဒီခါဟိုဟိုတီတီကြည့်ပြီးတော့ဘာမှမတွေ့ရပါမိမိစိတ်ထဲမှာထင်တာပဲဖြစ်မယ်လို့တွေးပြီးစိတ်အိပ်ပေါ်ပြင်လိုက်ပြန်ပါတယ်အဲ့ဒီခါမှာတော့အပင်ကြီးရဲ့အပေါ်ကနေတရှူရှူနဲ့အသက်ရှူပြင်းထန်ကြီးကိုရုတ်တရက်ကြားလိုက်ရပြန်ပါတယ်မဖြစ်စဘူးစိတ်တီမွေးငင်းတွေကထလာခဲ့ပါတယ်အပင်ပေါ်ကိုမော့ကြည့်ပြန်တော့လေဘာမှမတွေ့ရပါဒါကြောင့်ကုသမောင်လေးညလုံးကိုပြတ်မိလိုက်စင်မှာတော့ခနဲ့တက်ခေါက်တန်းကြီးကိုကြားလိုက်ရပြန်ပါတယ်ဒီတော့သူလည်းစိတ်မရှိနိုင်တော့ဘဲပါလာတဲ့အတောက်ကိုဆွဲကင်လို့စင်ခေါ်လိုက်ပါတယ်ဘသူလဲကွာငါတီမလာအိတ်တာမကြိုက်လို့လားဒီမှာဘာသူရှိတာလဲရှင်ထွက်ခဲ့လေကွာမူမူနဲ့စင်ခေါ်လိုက်တဲ့အခါအပင်ကြီးရဲ့အကင်တကင်ပေါ်မှာစောင့်ကြောက်ထိုင်နေတဲ့မဲမဲကောင်ကြီးတကရုတ်တရက်ပေါ်လာခဲ့ပါတယ်အဲ့ဒီခါကိုသားမောင်လေးတေချာကြည့်မိလိုက်တော့အကောင်ကြီးကတွက်တွက်ကိုကြီးမောက်ပါတယ်ပြီးတော့အမွှေးမြင်နေတဲ့အကောင်ကြီးတကပြန်မှန်သိလိုက်ရပါတယ်ဒါပေမဲ့လေကိုသားမောင်ဟာကြောက်စိတ်မရှိသေးတဲ့အတွက်စင်ခေါ်လိုက်ပြန်ပါတယ်ငါ့ကိုချောက်နေမင်းလားတတိရှင်အောက်ကိုဆင်းခဲ့လေကွာအဲ့ဒီလိုပြောလိုက်ချင်ပါပဲအဲ့ဒီမိမိအကောင်ကြီးကအပင်အောက်ကိုဝန်ကနေခုံဆင်းလာပါတယ်အဲ့ဒီခါကိုသားမောင်တွေ့လိုက်ရတာကချင်းထားတာထဲအတော်လေးကြီးမားနေတာကိုတွေ့မြင်လိုက်ရချင်ပါမျက်လုံးနှလုံးကနှီးရနေပြီးနေရွက်ကြီးနှစ်ဘက်ကလည်းစင်းနှရွက်လိုတပြက်ပြက်ခတ်နေပါတယ်ပါဇက်ပြက်လိုက်တဲ့ခါမှာတော့ပါဇက်ထဲကအဆွေနှစ်ချောင်းဟာရှီကိုငေါ်ပြီးတော့ထွက်နေပြီးတိတ်ကိုကြောက်မဲ့ဖွယ်ကောင်းလာပါတယ်ကိုသားမောင်ကတော့မကြောက်ဘူးလို့ထင်ထားပြီးမေအခုလိုမြေဝါထင်ထင်တွေ့လိုက်ရချိန်မှာတော့အသေးနှလုံးကိုလက်အေးကြီးနဲ့ချင်းချင်းစွတ်ခိုင်းလိုက်သလိုခန်းစားရပြီးခေါင်းတွေလည်းကြီးလာလို့စိတ်သီးတွေလည်းတပြန်ပြန်ထလာခဲ့ပါတယ်ဒါတပတ်ဆိုရိုက်လားဟာကျုပ်ဆရာကြီးပါလားအထိတ်ထိတ်အလန်လန်နဲ့ရေရွတ်လိုက်ပြီးနောက်ကျောင်းပြန်လည်ဖို့ပြင်လိုက်စဉ်အဲ့ဒီတပတ်ကြီးရဲ့လက်ကြီးနှစ်ဘက်ကရှည်ထွက်လာပါတယ်ပြီးတော့ကုသမောင်ရဲ့လေပင်ကိုရပတ်ဆွဲယူလိုက်ပါတယ်။ကုသမောင်လေးဘလူးမမလုလိုက်နိုင်ပဲရစ်ကန်ရစ်ကန်နဲ့ပါသွားပြီးခဏကြာမှတော့ငြိမ်သက်သွားခဲ့ပါတယ်။မနေ့ဝီလီဝီလင်းရောက်တဲ့အခါကုသမောင်ရဲ့တငယ်ချင်းနှစ်ယောက်လေးအလောင်းစားလှုပ်ထားတဲ့အတွက်အဲ့ဒီပင်ကြီးရှိရာကိုရောက်လာခဲ့ကြပါတယ်။အဲ့ဒီခါမှတော့အပင်အောင်မှလဲနေတဲ့ကုသမောင်ကိုတွေ့လိုက်ကြရလို့အပြေလေးသွားကြည့်ကြပါတယ်။တာမောင်ဟေးတာမောင်ဟာตามองตีบีล่ะไม่ตีจีซ้ํามาอ๋อกว่าเอริหลูပြောနေစင်မပဲကုတာမောင်ကဖြက်ခနေမျက်လုံးပွင့်လာပြီးထထိုင်လိုက်ပါတယ်ဟာမင်းမင်းဘာမှဖြစ်ဘူးနော်မတို့မှစိုးရင်လဲရတာกว่าเอริခါကုတာမောင်လည်းဘာမှမပြောတော့ပဲသူတို့ကိုစိုက်ကြည့်နေပါတယ်ကဲဒါဆိုမင်းနိုင်ပြီပေါ့กว่าလာငါအိမ်မှာစိတ်တကောင်လှယူလဲအဲ့လိုပြောစွပြီးတဲ့နောက်ဒီနေရာကထွက်ခွာလာခဲ့ကြပါတယ်အဲ့ဒီနာကုသမောင်လေးအိမ်ကိုစိတ်တကောင်ဆွဲယူလာခဲ့ပါတယ်။မိမဖြစ်သူကိုအသာဖြစ်ခိုင်းပြီးသူ့အတွက်ကိုတော့တသက်ချစ်ခံလိုက်ပါတယ်။တထိုင်ထင်းနဲ့ထိုင်စားပြစ်လိုက်ပါတယ်။ကုသမောင်ရဲ့မိမဖြစ်သူမတ်တင်မီကဒီလောက်ဟင်းနေအများကြီးကိုတထိုင်ထင်းနဲ့စားလိုက်တာကြောင့်အံ့ဩနေခဲ့ပြီးမေဘာမှမပြောခဲ့ပါ။နောက်ပိုင်းမှာတော့ကုသမောင်တယောက်လေးအမဲလိုက်သမျှသားကောင်လေးကိုတဝက်သားရောက်ခိုင်းပြီးကြံတဝက်ကိုစားဖို့ချစ်ခိုင်းပါတယ်။မတ်တင်မီလည်းယောက်ျားဖြစ်သူတခုခုထူးခြားနေတာကိုသိပြီးမင်းသူ့ကိုအမဲလိုက်ကျင်းနေတဲ့အတွက်ဘာမှမပြောခဲ့ပါဒီလိုနဲ့ကာလာအပြင်၃လလခန့်ကြာမြင့်လာခဲ့ပါတယ်ကိုတင်မောင်ကတော့ထုံစံတိုင်းအမဲလိုက်ပြီးတားကောင်ရလာရင်တဝက်သားရောက်ပြီးတဝက်ကိုသူ့အတွက်ချစ်ပေးရပါတယ်တနေ့မှာတော့အိမ်မှာမွေးမြူထားတဲ့စစ်တွေကတကောင်စာနှစ်ကောင်စာပြောင်းလာခဲ့ပါတယ်ပထမတော့သတိမထားမိပြီးမင်းနောက်ပိုင်းမှာတော့စစ်တွေရောက်လာတဲ့အတွက်တိထမိလာပါတယ်။မာတင်မီရဲ့မိဘတွေလည်းတမဲဖြစ်သူရဲ့အမူအရာကြောင့်ဘယောကတခုခုဝင်နေပြီလို့ပဲထင်မြင်ဖြစ်ကြပါတယ်။ကိုတင်မဟာမနေ့ပိုင်းရောက်တာနဲ့တော်ရဲဝင်ပြီးအမဲလိုက်လိရှိပါတယ်။ပြန်လာချိန်မှာတော့ညနေဆောင်မသားပြန်လာတက်ပြီးတော်တဲ့တိုင်းမှာလည်းထမင်းထုတ်ကိုယူဆောင်သွားလို့မရှိပါ။ဒီအကြောင်းကိုမာတင်မီပြောတဲ့အခါမှာတော့တော်ရဲမှာဖြစ်တယ်လို့စားတာကောက်ပါလေဟာ။အဲ့လိုပဲပြန်ပြောတက်ပါတယ်။ဒါကြောင့်နောက်ပိုင်းမှာတော့မတင်မီလေဘာမှပြောဆိုခြင်းမရှိတော့ပါအခုချိန်မှာတော့အိမ်မှာရှိတဲ့စစ်တီရော့နေတဲ့အတွက်မတင်မီတို့ကစောင့်ကြည့်ခဲ့ကြတဲ့အခါတရက်ခန့်ကိုမတွေ့ရပြန်ပါ
အတန်ကြာလာတဲ့ခါမှာတော့စစ်တွေတကောင်းမှမကြမ်းတော့ပါတညမှာတော့ကိုတာမောင်တို့တမိသားစုလုံးအိတ်ဆက်နေကြပါတယ်တကောင်းရဲ့အချင်းကြုံလာတဲ့ခါကိုတာမောင်အိမ်ရာတွေကနေထပြီးဟိုဟိုတီတီလိုက်လံကြည့်ရှုနေပါတယ်အဲ့ဒီနောက်မှာတော့သူတို့ရဲ့သားလေးအိတ်နေရာစီကိုတလန့်ချင်းသွားပြီးချင်းနောင်ကမလို့ကလေးငယ်ကိုကြည့်ရှုနေပါတယ်လက်တစ်ဖက်ကနေလည်းကလေးငယ်ရဲ့ခြေတော့ကိုဖြတ်ကနေဆွဲကန်လိုက်ချင်းကိုတာမောင်ရှင်မလောက်တာလေဟိုကလေးအိပ်ပြီလားလို့လာကြည့်တာပါဟာငါအတော့အိပ်တော့မယ်အဲ့လိုပြောဆိုပြီးအိမ်ရာတွေကိုပြန်ဝင်သွားပါတယ်ဖြစ်ပုံမှာတော့ညာနဲ့တကောင်ချိန်မှာကလေးငယ်ရဲ့ချင်းနံကိုဖွင့်ပြီးကလေးငယ်ကိုလှမ်းအကင်မှာမတင်မီတယောက်နှုတ်လာခဲ့ပြီးမိလိုက်တော့မှဟိုဟိုတီတီပြောပြီးပြန်အိပ်သွားခြင်းဖြစ်ပါတယ်နောက်ရက်တီမှာတော့ကိုသားမမရှိခိုင်းမတင်မီတို့မိသားစုတွေပြောဆိုပြီးတိုင်ပင်ထားကြပါတယ်ဟိုတခါအလောင်းစားလုပ်ပြီးပြန်လာကလေးကကိုသားမောင်ရဲ့မူရာကျူးစမ်းနေတာဖြစ်ပါတယ်။အသားရီကိုလည်းအရင်ကတည်းပုံမဆလာကြောင်းတွေ့နေရပါတယ်။အိမ်မှာမွေးထားတဲ့စစ်တေကလည်းတကောင်းမှမကြအောင်ပျောက်ချင်းမလားပျောက်ဆုံးသွားခဲ့ကြပါတယ်။အဆူဆူကတော့မင်းညာကခလေးငယ်ကိုဝင်ရောက်ဆွဲခဲ့တဲ့အကြောင်းပါ။တကယ်လို့များအဲ့ဒီချိန်မှသာမတင်မင်းမသိခဲ့ရင်ကလေးငယ်ပဲလို့ပဲပုံဖြစ်သွားမယ်တော့ပြောတတ်ပါ။အဲ့ဒီနောက်မှာတော့မတင်မီတို့မိသားစုဟာပယောကကိုနိုင်နေတဲ့ဆရာတက်ကိုအလှမြန်ရှာပွေပြီးအကျိုးကြောင့်ပြောပြလို့တိုင်ပင်နေကြပါတယ်။အဲ့ဒီဆရာလေးကိုသားမမသိအောင်သူရဲ့အိပ်ရာအောက်မှာအစီရင်လေးပြုတ်လုပ်ပြီးထားလိုက်ပါတယ်။ကိုသားမတရားတော်ရဲကပြန်လာပြီးသူရဲ့အိပ်ရာထက်မှာဝင်အိပ်လိုက်ပါတယ်။အဲ့ဒီအချိန်မှာပဲအတန်နဲ့ကြီးနဲ့ဘူဘဝအောင်မြင်ပြီးညင်ကြသွားခဲ့ပါတယ်။အဲ့ဒီခါကိုသားမရဲ့ခန္ဓာကိုယ်ကြီးဟာအသားရင်မရှိတော့ပဲအယူစုပွားကိုချစ်ချင်းကူးပြောင်းသွားပါတယ်။အဲ့ဒီလိုဖြစ်ဖြစ်သွားတော့မှမတ်တင်မီတို့ထိုင်လန်ကြောက်ရွံ့ကုန်ကြပါတယ်။အဲ့ဒီညမှာတော့မတ်တင်မီဟာအိမ်မက်တစ်ခုကိုမြင့်မက်ခဲ့ပါတယ်။အိမ်မက်ထဲမှာတော့အမွှေးအပြင်းထူးထူးနဲ့ကြောက်စရာအကောင်ကြီးတစ်ကောင်ဟာမတ်တင်မီကိုကြည့်ပြီးအတန်အော်အော်ကြီးနဲ့ပြောဆိုသွားခဲ့ခြင်းဖြစ်ပါတယ်။မတ်တင်မီနေယောက်ျားငါပင်အောင်မှာပမာမခန့်လာလို့လို့ငါဆုံးမလိုက်တာ။ပြီးတော့ငါနင်းတို့အမဲလိုက်ကြည့်ခဲ့တာ။ဒါတော့မှနေရငေါ့နှင်ထုတ်တယ်ပေါ့လေအေးနင်းတို့လုတာမြန်သွားလို့ပေါ့ဟာမဟုတ်လို့ကတော့နင်းတို့တအိမ်တို့ငါ့ရဲ့အစာဖြစ်ပြီဟွနေနှင့်ကြအောင်ပေါ့အဲ့လိုပြောဆိုပြီးပြောက်ွက်သွားခဲ့ခြင်းဖြစ်ပါတယ်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ပရလောကဇလန်လီကတော့တောင်မောင်နဲ့ကုကုပင်ကတပည့်ကြီးဆိုတဲ့ပရလောကဇလန်လီကိုတင်ဆက်ပေးခဲ့တာပါရှင်နောက်တစ်ခေါက်မှလည်းပရိသတ်ကြီးတို့အတွက်ဘယ်လိုမျိုးဇလန်ကောင်းလေးတွေကိုဆက်လက်တင်ဆက်ပေးတော်မလဲဆိုတော့စောင့်မျှော်နှဆင်ပေးပါအောင်နော်နောက်ဆက်အောင်ပြီးခဲ့လို့ကျေးဇူးများကြီးတင်ပါတယ်ရှင်